မင်းမှုမျိုးရဲ့အေယော်ရီမြင့်မြင့်တက်မှုဟာဩဂုတ်လ3ရက်နေ့မနေ့ပိုင်းတိုင်းထွာခြင်းများအရစိုးရင်ရေမတ်ထက်69စင်တီမီတာအထိကျော်လာခဲ့ပြီလို့ပြောပါတယ်။မင်းမှုမျိုးရဲ့စိုးရင်ရေမတ်ဟာ1900စင်တီမီတာဖြစ်ပါတယ်။မင်းမှုမျိုးပေါ်မှာအမှတ်3အမှတ်4ရပ်ကွက်တွေဟာနှစ်စဉ်လိုလိုရေနှင်းမြုပ်ခံရတာပါ။ကာနတလျှောက်နေအိမ်တွေကတော့ဘေးလွတ်ရာပြောင်းရွှေ့ခဲ့ကြပေမဲ့အချို့သူတွေကအိမ်တွေပေါ်မှာနေကြသေးပဲဖြစ်ပါတယ်။ဘာပဲကြောင်သွားတာလဲ။ဒီကစိုးရပဲကြောင်ပြန်။ဟိုရောမတငါလန်းနေ။တငါလန်းနေ။အိမ်နေရအောင်။အိမ်နေရတော့ဟိုလွတ်တော်ကြရနေရတယ်။ရေဘေးတို့ကရောက်နေသူတွေကိုလူမှုကေဇယ်ရေးနဲ့ပြန်လည်နေရာခြားရေးဝန်ကြီးကလာရောက်ပြီးကူညီထောက်ပံ့တာတွေပေးခဲ့ပြီးမြေအော်ရီရေမြင့်တဲ့တန်းကြောင့်မဲဘေးကုန်းကြေးရွာကရေဘေးဒုက္ခသည်တွေကတော့အခက်အခဲတွေရှိနေသေးပဲလို့ပြောပါတယ်။နှစ်တိုင်းတော့ဒီလိုသဘာဝရေကတော့နှစ်တိုင်းတော့ဒီလိုလာတော့လာတယ်ဒီလောက်ထိအောင်မရောက်ခဲ့ဘူး။အခုကတော့မနစ်ကလည်းတော်တော်လေးဆိုးဆိုးဝါးဝါရောက်တယ်ဒီနှစ်ကျတော့လည်းမနစ်ကလည်းကိုယ်ပဲပိုးရောက်တယ်။စင်စားရေးတောက်ရေကစင်ကရေပေါ့အိမ်ရတခြားလူရတခြားစားဖို့တောက်ဖို့ကြတော့လည်းဒီလိုဆင်းရဲသားဆိုတော့လည်းရှားဖွေရတော့အမျိုးမျိုးအခုလူတွေကိုနှစ်ဦးသုံးဦးခွဲအချို့ကျတော့လည်းအိမ်တွေကိုဒီတိုင်းပဲအချို့အိမ်တွေဆုံးရှုံးရတယ်ပြစည်းကြတယ်ဒါမျိုးလို့လူပဲအလွတ်အနိုင်ရုံရပြီးလူပဲအလွတ်ရုံရတာကူညီကယ်ဆယ်ရေးကိုကူညီဆောင်ရွက်ပေးနေတဲ့ကျန်းမာရေးနဲ့မိသက်ဦးစီးဌာနတို့ကတော့ပြည်သူတွေအတွက်အခက်အခဲမရှိစေရေးကူညီဆောင်ရွက်ပေးနေတယ်လို့ဖြေကြပါတယ်ဟိုကနေတောက်ကြနေရစပြီးရစပြီးရဒီမှာနေရာထိုင်ခင်းစီစဉ်ထားပြီးသူတို့ပြောင်းရင်ဆင်းနေဖြစ်ဖို့ပေါ့နော်စီစဉ်ထားတယ်ဒါမျိုးလို့ဒီမှာတော့30ရင်းနေမှာစပြီးရစီရင်ကောက်တယ်30ရက်နေ့ဆေးကန်းလဲဖွင့်တယ်ဆေးရင်းလဲက30 31တရက်နေ့ဒီနေ့ဆိုဆေးကန်းဖွင့်တာ4ရက်ရှိပြီပေါ့သူရှင်းရင်တော့ကျမတို့ကကုသရေးပိုင်းလေကာဝယ်ရေးပိုင်းတော့ဝါတာဟုတ်အခုချိန်ကတော့ဖြစ်လာတဲ့ယောဂါကိုကျမတို့ကကုသပေးရမှာကျမတို့မနိုင်ဆေးရုံကိုလွှဲပေးတယ်နောက်ပိုင်းကာဝယ်ရေးလဲကြရေကြတဲ့အချိန်မှာရေတွင်းရှိရင်ဆေးခတ်တာတော့ပါတော့အဲ့ဒါမျိုးလိုက်လောက်ရမှာပေါ့ဒါတော့ကျွန်တော်ကန်းနာမှာနစ်စင်ရေတက်တဲ့ကန်းနာမှာနေတဲ့လူတွေကတော့တို့ဒီနှစ်တိုင်းလို့တော့ကြောင်းရွှေ့ရတာပေါ့နော်ကျန်တဲ့ဟိုအခက်ခဲပါညာတော့ဘာမှပြည့်ရှိပါဘူးပြောင်းရွှေ့တဲ့လူတွေမှာလည်းကျွန်တော်တို့ဒီအိမ်နာသုံးဖို့ရေသုံးဖို့လည်းအားလုံးကျွန်တော်စနစ်တကျစီမံပေးပါတယ်။နောက်တစ်ခုကနေအိမ်နဲ့ဝေးအောင်လည်းကျွန်တော်တို့အိမ်နာတွေကိုကျွန်တော်တို့သူတို့ဆောက်လုပ်ဖို့အတွက်ကိုကျွန်တော်တို့စီစဉ်ပေးတယ်။နောက်ရေတွေကလူတွေလည်းဒီရေကောင်းရေတန်းတန်းအောင်လို့ကျွန်တော်တို့မှာရေဘူးတွေနဲ့ရေကိုကျွန်တော်တို့လိုက်ပြီးတော့ဝင်းမှပေးပါမယ်။ဒီကနေ့မိုးလေဝသဌာနရဲ့ခမ်းမချက်ကတော့အေယော်ဒီမြစ်ရေဟာမင်းမှုမြို့ပေါ်မှာနောက်ထပ်နှစ်ပေကန့်မြင့်တက်လာနိုင်တာကြောင့်ကာနာလန်တစ်လျှောက်ကရက်ွက်နေပြည်သူတွေကိုပြောင်းရွှေ့ဖို့နှိုးဆော်ထားတယ်လို့သိရပါတယ်ခင်ဗျာ။